လက်သူ့တက်ရွယ်တခုအိမ်အောင်ကြားမယ်အရွယ်ရောက်လာရင်တော့သူလည်းရွေးချက်ပါဟုတ်ကဲ့အဲ့ကျွန်တော်တိတ်တော့အကြံဉာဏ်ပေးရဆိုတာတက်သူလည်းသူ့ဘာသူသုံးပြနိုင်တဲ့ဟိုဟာအုံနောက်ရှိနေပြီလေကလေးတွေလိုက်ပြောလို့မရတော့ဘူးသူ့ဘာသူသုံးပြမှာပါအာထင်သားပါတယ်သူကဘာလို့ကျွန်တော်တို့ကဟိုဟိုဟွာလေးလေတိလေးတွေချစ်တက်တဲ့သူတွေပါတော့ကျွန်တော်ကလေးဟာဘိုးချစ်တာပါနော်အဲ့လိုမျိုးနောက်မှန်ဆိုရင်အဲ့မျိုးချစ်တက်တယ်ကလေးတွေကြောင်လေးတွေလည်းရန်ချစ်တယ်ဟုတ်ကဲ့အဲ view site တယ်ဆိုရင်ဟိုတစ်ခေါက်ကဆိုသူအမျိုးအင်ကြီးတွေတော့မြဝယ်လာတာပေါ့နော်သူကဟိုအပြူပြပသွားပြီဆိုရင်ဝယ်လာခဲ့ပြီတဲ့ဈေးတော်တော်ကြီးကြီးဝယ်လာခဲ့တာဟုတ်လာတဲ့အမျိုးကအစုံလိုက်တွေတော့အဲ့လိုတစ်စိတ်နေကောင်းပဲရန်ကောင်းပါတယ်ခဏမှကြည့်တယ်အပိုင်း16လို့ပြောတယ်ဟိုဟာပေါ့ဇလန်ကသူအမျိုးမြန်မာခြိုက်တဲ့ပိတ်သက်မြန်မာပိတ်သက်တွေခြိုက်မဲ့ဇလန်အောင်ပါလက်ဝက်ချက်တွေလည်းပါတယ်နော်ပြီးသားသူဇလန်အောင်ပါဒီ19နေကင်မရာရိုက်ချက်တွေကစစံပြလေးနေမျိုးတကယ်ဟိုစကြင်တဲ့မိတဲ့ကားမျိုးပေါ့နော်မြန်မာဇလန်ရိုက်ကွေးရလောက်ပါတယ်ခင်ဗျာကိုကတော့ရိုက်ကွေးနားတာပေါ့နော်နားတာဆိုတာပြီးွားလို့ပေါ့နော်အာရှေးလုံငယ်တက်လာလောက်ကပြီးွားတာပေါ့နော်ကျွန်တော်ဒီမှားတာပါအချားမရှိဘူးအဲ့ဒီရိုက်ကွေးပါပေါ့နော်ကိုကတော့လောလောဆယ်ခုနောက်တစ်ထပ်ရိုက်မယ်ဟာ10လပိုင်းမှဆိုတော့အားလေးမှာအဲ့ဒါအားနေပေါ့ဟုတ်ဟောကျွန်တော်ဒီမှာကြတော့ဟိုစာချုပ်လက်ရှိရခကြတာလေအဲတနစ်ကိုပုံမှန်2ကားလောက်တော့သွားနေတာပေါ့နော်ဒါပေမဲ့အခုရိုက်တဲ့ရိုက်တဲ့ကားတွေရိုက်ပြီးွားပြီပေါ့နော်အရင်ကဆိုတော့ဒီကြားထဲမှာကဟိုလို့ပြောမလဲဟိုတက်တာမြန်တယ်ပေါ့နော်အခုကတော့ဒီကားလေးနည်းနည်းနောက်ဆီနောက်ဆုတ်သွားတဲ့အကြောင်းမို့နည်းနည်းကြားထဲမှာကြားနေပေါ့ဟုတ်ကဲ့ကျွန်တော်မိသားစုဇလန်ပါပဲရုပ်ရှင်ဟာဘူးရုပ်ရှင်တော့ဟုတ်ပါဘူးကျွန်တော်ဒီဟာစာရေးဆရာမမိုးအင်းရပေါ့နော်မိုးအင်းအရင်ကရုပ်ရှင်ရိုက်ခဲ့ပြီဒီအကယ်ဒမီနဲ့ရခဲ့တယ်ပေါ့နော်အဲအဲ့ဒါအောင်မှကျွန်တော်ဒီမှာဇလန်တွဲအနေနဲ့ပြန်ပြီးတော့ဒီမှာဒီဖုန်းနဲ့ရိုက်တာပေါ့ဒီမှာစာချုပ်ရှိနေတဲ့ပြီးတော့ကျွန်တော်ပြင်တဲ့ရုပ်ဖြတ်မှာမဟုတ်ဘူးပေါ့နော်ဒီမှာစာချုပ်တွေပါနေဒီရှိနေခါကြတော့ပြင်နေတော့ပါလို့ရမြတ်ပါရပါတယ်ဟုတ်ကဲ့အဓိကစီးရီပဲပေါ့နော်စီးရီကြတော့ဒီမှာကြာစာလုပ်ဖြစ်နေဟုတ်ကဲ့ပြောလို့ရပါတယ်မတင်တော့ကြာပြီမတင်တော့ခိုင်ကြရင်စိတ်ကူပေါင်းကြတယ်အဲ့လိုမျိုးပေါ့အဲ့တော့လက်ချင်းမပေးနိုင်တော့ဘူးဟိုတပ်ပုံတွေလည်းမရချင်တော့အဲ့အားကြောင့်ဖုန်းထဲမှာဆိုကိုယ့်တပ်ပုံတော့မရှိဘူးခလေးပုံတွေပဲရှိတယ်အာအဓိကတော့ပြောင်းလဲတာတော့အများကြီးပေါ့နော်ဘာကြီးပြောင်းလဲသွားလဲဆိုရင်တော့အဲ့လိုမျိုးပေါ့တာဝန်ယူမှုဘိုင်းတွေတော့များပေါ့အများကြီးရှိပါတော့ကြတော့လူပြူလူလူဘွားနဲ့ဒီအိမ်တော်မြတ်ဘွားနဲ့တော့ဒါရီတာရီကပြောင်းနေမှုရှိတာเนาะတာရီမှုအပိုင်းတွေအများကြီးချက်တယ်အဓိကဆိုတာကျွန်တော်ဟောပေါ့အခုကံကောင်းနေတာတခုပေါ့နော်ကျွန်တော်နေသွားတဲ့ဆိုတာရှားတယ်အနေမထွက်ရတယ်ကျွန်တော်ရိုက်တဲ့ကားရဲ့ဒီမှာရန်ကုန်ပတ်ဝန်းကျင်မှာဖြစ်တဲ့ခါကျတော့အဲ့လိုမျိုးခွဲအကြိုက်ခွဲနေရလို့ရှိသေးတယ်ခီးထွက်တဲ့တရားနေရလောက်ပေါ့အဲ့လောက်ပဲရှိသေးတယ်ဟိုချစ်ပါတယ်ချစ်တယ်ဆိုတာဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီမှာလဲရေးဦးဖြစ်နေတာရေးဦးဖြစ်နေတဲ့ခါကျတော့ဒါပေမေရောချစ်တယ်အပုနဲ့ဘွားလည်းချစ်တယ်အဲနောက်မှဆိုလည်းသူရဲ့တူလေးပေါ့နော်ချစ်တယ်ဟုတ်သူလည်းသူ့တက်ရွယ်တခုအိမ်အောင်ကြားမယ်အရွယ်ရောက်လာရင်တော့သူလည်းရွေးချစ်မှာပါဟုတ်ကဲ့အဲကျွန်တော်တို့တိတ်တော့အချမ်းချမ်းပေးရဆိုတာတက်သူလည်းသူ့ဘာသူသုံးပြနိုင်တဲ့ဟိုဟာအုံနောက်ရှိနေပြီလေခလေးတွေလိုက်ပြောလို့မရတော့ဘူးသူ့ဘာသူသုံးပြမှာပါအာထင်သားပါတယ်သူကဘာလို့ကျွန်တော်တို့ကဟိုဟာလေးလေတိလေးတွေချစ်တဲ့သူတွေပါတော့ကျွန်တော်ကလေးဟာဘိုးချစ်တာပါနော်အဲ့လိုမျိုးနောက်မှဆိုရင်အမျိုးချစ်တတ်တယ်၊ကွေးလေးတွေကြောင်လေးတွေလည်းရန်ချစ်တယ်။ဟုတ်ကဲ့။အဲ view site တယ်ဆိုရင်ဟိုတစ်ခေါက်ကဆိုသူအမျိုးအင်ကြီးတွေတော့မြဝယ်လာတာပေါ့နော်။သူကဟိုဟာအမျိုးပြပသွားပြီဆိုရင်ဝယ်လာခဲ့ပြီတဲ့။ဈေးတော်တော်ကြီးကြီးဝယ်လာခဲ့။ဟုတ်။ဝယ်လာတဲ့အမျိုးကအစုံလိုက်တွေပဲ။အမျိုးကတစ်စိတ်ပဲ။မကွာတော့ပါဘူးဒီတိုင်းတို့ကဟာဒါမဲ့ဟိုဟာပေါ့နော်။အရင်နဲ့ဆိုင်ရင်တော့အခုကမုကပဲဖြစ်သွားလိမ့်ဆိုတော့ကျွန်တော်တို့ကအသက်ရွယ်အခုမှရှိလာခဲ့ပြီ။နော်အရင်ကတော့ကိုကားသားကတော့ကလေးစိတ်တော်မျိုးပေါ့အဲ့တော့ဟိုလူငယ်စိတ်ယူတော့အရန်ပြန်ဖမ်းယူတာပေါ့အဲ့လိုကာရီတာမျိုးရလာတယ်တော့ရောက်လာတော့ကိုကိုကိုအရန်ပြန်ပြီးတော့အဲ့လိုမျိုးပေါ့လက်ဆက်အောင်ပြန်နေရတဲ့ဟာတွေတော့ရှိတာပေါ့နော်အဲဒါပေမဲ့အဲ့လိုမျိုးနဲ့အေးတဲ့ဟာတွေပါရင်ညာရယ်ဆိုတော့ဒါလို့ယူကြတယ်ပေါ့အဲ့လိုလေးတော့ပါရှားကြတယ်ရှိတယ်ရှိမှလည်းအများကြီးဖြစ်ခဲ့ပြီးတော့ဒါခါတာရှိရင်အဲ့လိုပေါ့အာကျွန်တော်တို့ကမျိုးတော့တိုက်ချင်မတူတာတော့မဟုတ်ဘူးတိုက်ချင်အများဆုံးရည်စဲတူပါတယ်ရေကိုလည်းဖြစ်တော့အာဒါပေမဲ့အဲ့လိုသူနဲ့ကျွန်တော်ရက်တဲ့နေပယ်กว่าနေတာပေါ့နေပယ်မกว่าနေခါကျမှာပြောင်းကြောင်မျိုးကိုမတွေ့ရဘူးထင်ပါလားပြင်မတော့တူပါပဲမီဒီယာမှာမတွေ့ရဘူးပြင်မတော့တွေ့ရတော့အခုကတော့စနေတွဲရိုက်ထားတယ်ပေါ့နော်ရိုက်ထားရင်နောက်ထပ်ရိုက်ဖို့လည်းရှိပါတယ်ပေါ့အရှိခုရိုက်ပြီးသားထဲမှာဆိုရင်ကျွန်တော်မှတ်တော့ပါအချာမရှိဘူးနော်ဒီစနေတွဲတွေကဒါပြီးသားစုစနေတွဲတွေပေါ့အာတိ့ဆောင်အတာကြီးတွေပါတယ်ကျွန်တော်ဒီရုံးက talent တွေလည်းအများကြီးပါတယ်အာအကြတော့ဒီပြောရမယ်ဆိုရင်မြန်မာစနေတွဲလေးပေါ့မြန်မာခြိုက်တဲ့စနေတွဲလေးပေါ့နော်အဲ့လိုမျိုးခလာခဲ့ရင်အားပေးကြပါဘုန်းလို့နောက်တဲ့အဲ့ဒီမှာကလည်းရှိပါတယ်ဒါအားကြီးတော့ကျွန်တော်ထေချာမှပဲပြောပါမယ်လို့ဟုတ်ကဲ့
Okay, I'll let you, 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 I'll